Man မီးပြတ်သွားတယ်ကွာ solar လေး you know မီးပြတ်သွားကွန်ပျူတာပိတ်သွားပြီ Okay do it I like it nah hell yeah bro let's go this is better than trading bro အချောင်းတက်ကြီးဒီဘက်ကြီးပါလားအိုးပေါင်းနေလားဟုတ်ပါပြီ perfect ရပါတယ် perfect ရပါတယ် let's go man let's go ဟုတ်ကြီးရတယ်9000မြတ်တာ9000 Currently, I'm talking to the AI to fix those things, and I'm gonna deploy it. Okay, wait. Alright. Oh yeah, I'm gonna deploy it on my deployment system that I built like 4 weeks ago. Currently, I'm cleaning my computer also from the CMD with the open code, and I'm fixing the supplier. Tell me you want to process with it? Sure. VPN လောက်တယ်လို့လောက်တယ်ကျွန်တော်ကကိုယ်ပိုင် VPN တော့ရှိရတယ်ဟုတ်တယ်ကျွန်တော်အဲ့ AWS မှာ VPN ရှိရတယ်အဲ့ VPN တက်တော့ MDB လောက်ပဲရှိတယ်ဒီကောင်လေးသိတယ် မောက်ကမောက်လိုက်တော့ဒီကောင်လိုက်ကျွန်တော်တို့အရင်လောက်လိုက် AI ကအရင်လောက်လိုက်တို့ကရှင်းအောင်မရောင်းလေးမစက်ကုန်တယ်မှာ Okay do it ဒီလာရမယ်ဒီက profitable gambler ကြီးစားတာကြီးစားတော့သေးပဲစား yeah သေးပဲစားသေး profitable gambler မာဒီပါရတော့နေ let's go you win again bro ဒီတော့ထဲမှာစားဒီတော့ထဲတော့နှစ်ခါပဲထဲလာ profitable gambler bro we're gonna get punched bro oh ne ပါပြီ6ဒီပါရအချောင်းတက်ကြီးကြီးပဲ9000မြတ်တာ9000မြတ်တာအဲ့တော့မသိလားကောလို့မီ400ထွက် ဆိုင်လေးရရ ဒီ400ထွက်400လုံးပါတော့မသိလားအဲ့တော့2000မထွက်လိုက်မသားရဘူးကိုယ်က2000ထွက်ကျဲမှာ တော့မဝင်ထားဘူးဂိုင်းမဲရှောက်ပြ market ဖို့ပြင်ပတ်အောင်ရတယ်ကွာ market ဖို့ပြင်ပတ်အောင်ရတယ်ဒီအောက်ကိုလာပြီးဆွေ့ပြီး SMD ဖြစ်ရင်တယောက်လာဆွေ့ပြီး SMD ဖြစ်လို့ရှင်ဝင်မဲဆိုတော့မပတ်အောင် fuck man ဒီမှာသာဝင်လိုက်လို့ရတော့ကွာ market ဖို့ပြင်တော့ကောက်ပြီးဝင်လိုက်လို့1 to 4ထွက်နေ AI နဲ့ error တက်နေမရလို့ကုတ်လေးရေးမလို့ပါ AI thinking ဆိုတော့ဒီကဘာမှပြန်မပြောဘူးဖြစ်ဒီ video edit ဖို့အတွက် DaVinci Resolve ကိုပြန်ပြီး down နေရတယ်ဒီကောင်က 9GB တော့ဗျာကျွန်တော်ကွန်ပျူတာ17GB ပဲဆန်းတော့အဲ့ဒါတော့မကျော်တော်တော်လေးဖြတ်လိုက်ရ hibernation တွေကိုပိတ်လိုက်တယ်ဗျ 9GB this is 9GB bro this is a lot